ိုင်းဒေသကြီးတကုံမြို့တည်စိတ်ကမ်းမြို့နယ်88ရက်ကွက်နေဦးတင်ဝင်းဒေါ်အေးတန်းတို့ဤတာမောင်နန္ဒကျော်နှင့်ရောင်တိုင်းဒေသကြီးတကုံမြို့တည်စိတ်ကမ်းမြို့နယ်168ရက်ကွက်လက်ရကျော်ထင်လန်းအမှတ်219နေဦးသိန်းစောဒေါ်လေးလေးမြင့်တို့ဤတမီမတ်ဆုဆုအောင်တို့ဤမင်္ဂလာအခမ်းပွဲတို့ကြွရောက်လာကြသောဆွေမျိုးမိတ်ဒင်ကအပေါင်းတို့အားမင်္ဂလာဇနီးမောင်နှံ၏ကိုစားကိုမိုးဝင်းတည်ထောင်ထားသောမြင့်မြတ်ကျော်ပေါင်းဆက်မှလိုက်လဲစွာကျေးဇူးတင်ရှိပါ၏ခင်ဗျာ မင်္ဂလာခေဟာမင်္ဂလာနံစင်္ဂါမြတ်လို့ခန္ဓာထေဝါမင်္ဂလာစကားငါရီနဲ့မင်္ဂလာသိသိညို့ဆွချွေကမင်္ဂလာနေတို့မှာအပေါင်းအသင်းဆွေမိတ်တဟာမင်္ဂလာစုရစုလန်လက်ဝဲပနာချီးမြင်လို့သာမင်္ဂလာတရင်အတွက်မင်္ဂလာတခြင်းနဲ့ဖွဲ့ဆိုဒီကမင်္ဂလာရက်မြတ်မှာမင်္ဂလာပွဲကြီးဆင်နွှဲကြတော့မင်္ဂလာဇနီးမောင်နှံတို့သက်ဆုံးတာပေါင်းဖက်နိုင်ကြပါစေကြောရှင်ကြကောင်းသောမိသားစုဘွားလေးကိုပိုင်ဆိုင်နိုင်ကြပါစေကြောင်းကိုမိုးဝင်းတီအောင်တို့မြင့်မြတ်ကျော်ပေါင်းဆက်မှဆုတောင်းမြတ်တာပို့တာလိုက်ပါခင်ဗျာအပေါင်းဘွားဆုံးသောစင်ငါနှဲ့လို့မင်္ဂလာပွဲရဲ့ရည်မြတ်မှာမင်္ဂလာခေဟာမင်္ဂလာနံစင်္ဂါမြတ်လို့ခန္ဓာထေဝါမင်္ဂလာပွဲမှာမင်္ဂလာရှိစွာမင်္ဂလာစကားငါရီနဲ့မင်္ဂလာသိသိညို့ဆွချွေကမင်္ဂလာနေတို့မှာအပေါင်းအသင်းဆွေမိတ်တဟာမင်္ဂလာစုရစုလန်လက်ဝဲပနာချီးမြင်လို့သာမင်္ဂလာတရင်အတွက်မင်္ဂလာတခြင်းနဲ့ဖွဲ့ဆိုဒီကမင်္ဂလာမောင်မဲနုကြည်နူးတဲ့ပြုံးမိနဲ့လားမင်္ဂလာဖိုးတဲ့ရေတနာစင်္ဃမြန်ပါလို့မင်္ဂလာလန်းသူသူလျှောက်ခါတို့သားရင်လည်းပါတို့သမီးရင်လည်းပါစီရဲ့မျိုးရဲ့မကြမ်းမနှစ်ဖက်မိပါဘူးဘွားရင်းနဲ့စီရဲ့မျိုးရဲ့မကြမ်းမနှစ်ဖက်မိပါမောင်နှမငါရင်းနဲ့မင်္ဂလာပွဲကြီးတင်တယ်ကမောင်မဲလုံးမချီရင်လူလူပြုံးမဝေဝေးစားရောင်တိုင်းဒေသကြီးတကုံမြို့တင်စိတ်ကမ်းမြို့နယ်88ရက်ကွက်နေဦးတင်ဝင်းဒေါ်အေးတန်းတို့ဤတာမောင်နန္ဒကျော်နှင့်ရောင်တိုင်းဒေသကြီးတကုံမြို့တင်စိတ်ကမ်းမြို့နယ်168ရက်ကွက်လက်ရကျော်ထင်လန်းအမှတ်219နေဦးသိန်းစောဒေါ်လေးလေးမြင့်တို့ဤတမီမတ်ဆုဆုအောင်တို့ဤမင်္ဂလာအခမ်းပွဲတို့ကြွရောက်လာကြသောဆွေမျိုးမိတ်ဒင်ကအပေါင်းတို့အားမင်္ဂလာဇနီးမောင်နှံ၏ကိုစားကိုမိုးဝင်းတည်ထောင်ထားသောမြင့်မြတ်ကျော်ပေါင်းဆက်မှလိုက်လဲစွာကျေးဇူးတင်ရှိပါခင်ဗျာမင်္ဂလာပွဲရည်ရည်မြတ်မှာမင်္ဂလာခေဟာမင်္ဂလာနံစင်္ဃာမြတ်လို့ခန္ဓာထေဝါမင်္ဂလာပွဲမှာမင်္ဂလာရှိစွာမင်္ဂလာစကားငါရီနဲ့မင်္ဂလာသိသိညို့ဆွချွေကမင်္ဂလာနေတို့မှာအပေါင်းအသင်းဆွေမိတ်တဟာမင်္ဂလာစုရစုလန်လက်ဝဲပနာချီးမြင်လို့သာမင်္ဂလာတရင်အတွက်မင်္ဂလာတခြင်းနဲ့ဖွဲ့ဆိုဒီကမင်္ဂလာရက်မြတ်မှာမင်္ဂလာပွဲကြီးဆင်နွှဲကြတော့မင်္ဂလာဇနီးမောင်နှံတို့သက်ဆုံးတာပေါင်းဖက်နိုင်ကြပါစေ
表现一下广东，你打住不玩这个，白山人家把这叫，我没问地方那都，你们也叫保生嘛，出道没得，不打来吧。明个老毛没路，进路的不用你那打。明个老不认也得那，心安娘把路，明个老人都丢小卡。Yeah, my love, let me be your boy.